ဟယ်လိုအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ဒီသတင်းစံကြားမှာနေမှုယဉ်ကျေးပညာများမျှဝေခြင်းအစီအစဉ်လေးကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကတော့ဒေါက်တာခွန်ဒရာဖြစ်ပါတယ်ကျွန်တော်ကတော့ဒီအစီအစဉ်တင်ဆက်သူလည်းကျွန်တော်ပဲပြီးတော့ကျွန်တော် editing လုပ်သူလည်းကျွန်တော်ပဲပေါ့နော်ပြီးတော့ဒီကျွန်တော်ဒီမွေးမြူတမားတွေပေါ့နော်ကျွန်တော်ဒီညီကောင်းကြရလားကျန်းမာရလားလို့မွေးတဲ့လူတွေပေါ့နော်ဒီတော့ကျွန်တော်ကျန်းမာမှရှိနေပါတယ်ဝေါ်ဝါဖြူဖြူပါပဲနော်ဒီအရင်တော့ဟုတ်ခဲ့တဲ့ကောင်းကြီးတွေအင်ဂျီတွေတော့မတန်တော့ပါဘူးဒီအလုပ်ကိုင်လုပ်ငန်းကိုင်ငန်းတွေရောအဆင်ပြေကြရလားမသိဘူးကျွန်တော်မွေးမြူတမားတွေပေါ့နော်ကျွန်တော်အနေနဲ့ဒီအနေနဲ့မေးမြန်းလိုက်တယ်ပြီးတော့ကျွန်တော်အဆင်ပြေတဲ့အကြောင်းလေးတွေဒီ comment မှာမျက်မြင်မှာလည်းပြောလို့ရတယ်ပေါ့နော်ဒါတော့ကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာကဆိုတော့ဒီအမေးများအနေနဲ့မိကွန်တခုဖြစ်သော်ဒီမျိုးကမွေးမြူတယ်အနေနဲ့လည်းတော်တော်များများကြုံနေကြတယ်ပေါ့နော်ဒီအားနဲ့ပတ်သက်ပြီးကျွန်တော်ဘာကောင်းစင်လေးဒီနေ့ရွေးချယ်ထားလဲဆိုတာပေါ့နော်ဒီအကြောင်းအရာနဲ့ပတ်သက်ပြီးပေါ့နော်ရွေးချယ်ထားတဲ့ကောင်းစင်တစ်ခုရှိရဲ့အဲ့ဒါဘာလဲဆိုတော့ဒီမျိုးဝမတွေမှာသားမအောင်ခြင်းနည်းနည်းရဲ့ပြဿနာပေါ့နော်ဒါဘာကြောင့်ဖြစ်စေတာလဲပေါ့နော်ဘာကြောင့်မျိုးမအောင်ခြင်းဖြစ်စေတာလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့ဒီနေ့ဆွေးနွေးပြီးဖို့အတွက်ကျွန်တော်ဒီပြင်ဆင်ဖြစ်တယ်ပေါ့နော်အဲ့အတွက်အားလုံးကျွန်တော်တို့ဆက်ပြီးလေ့လာကြည့်ရအောင်နော်ဒီနေ့ကျွန်တော်ပြောချင်တဲ့အကြောင်းအရာကတော့ဒီမျိုးဝမ်းမာတွေမှာသားမအောင်ခြင်းရဲ့အကြောင်းအရာများပေါ့နော်ဒီဟာနဲ့ပတ်သက်ပြီးမှလည်းဒီမျိုးဝမ်းမာဝိမျိုးတူတဲ့အနေနဲ့တော်တော်များများတွေ့ကြုံမှုပြီးသားဖြစ်မယ်လို့ကျွန်တော်ထင်တယ်ပြီးတော့ဒီဟာဘာကြောင့်ဖြစ်မှန်းမသိတဲ့အကြောင်းအရာတွေလည်းအများကြီးရှိနေလိမ့်မယ်လို့ထင်ပါတယ်အဲ့အတွက်ကြောင့်ကျွန်တော်ဒီနေ့patient ပြီးသွားမယ်ပေါ့နော်ဒီကို channel မှာကြုံခဲ့တဲ့ဥစ္စာလေးတွေကကျွန်တော်ပြောလိုက်တဲ့အကြောင်းအရာလေးတွေနဲ့တိုက်ဆိုင်မှုရှိနေလားပေါ့နော်ဒါလေးတွေကျွန်တော်တို့တစ်ချက်ဆုံးဒီလေးလာကြည့်ပေးပါတော့ဒီမှာကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာကအပိုင်းလေးပိုင်းရှိမယ်ဒီမှာအပိုင်းလေးပိုင်းမှာကျွန်တော်ဒီဝတ်သူနဲ့ဆိုင်တဲ့အပိုင်းကိုကျွန်တော်ပြောမယ်ပြီးရင်ဒီမျိုးဝါမအဒီနဲ့ဆိုင်တဲ့အပိုင်းကိုပြောမယ်ပြီးရင်ကျွန်တော်တို့ဒီညီပညာချွေးရင်းချက်တွေနဲ့ဆိုင်တဲ့အကြောင်းအရာကိုပြောမယ်ပြီးရင်မျိုးမအောင်ခြင်းကိုဖြစ်စေတဲ့ယောဂပိုးတွေဒါပဲပဲပိုးတွေရှိမယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးအကြောင်းအရာ၄ပိုင်းပေါ့နော်ဒီ၄ပိုင်းကိုနဲ့ပတ်သက်ပြီးမှကျွန်တော်ပြောပြပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဝတ်သူနဲ့ဆိုင်တာဝတ်သူမှာမှာကျွန်တော်တို့နှစ်ပိုင်းပြန်ခွဲတယ်တချို့ကျတော့လေဒီဝတ်သူနဲ့မှတင်ရမှအားရတဲ့လူပေါ့နော်ဒီမျိုးဝါမကိုယ့်ရဲ့မျိုးဝါမတွေကိုဝတ်သူနဲ့တင်ရမှအားရတယ်စိတ်ချနေတယ်ဆိုတဲ့လူတွေအတွက်တစ်ပိုင်းအင်းကျွန်တော်တို့ဒီ AI မျိုးရေးနဲ့မှတင်ရမှာပေါ့နော်ဒီတောက်ပေါင်းလုံးကောင်းတယ်တောက်အောင်လုံးကောင်းတယ်အလုံးရှုံတက်တာတယ်လို့တွေ့တဲ့လူတွေအတွက်တစ်ပိုင်းပေါ့နော်ဒါဒီမှာဆိုလို့ရှိရင်ဒီဝတ်သူနဲ့သားတင်တဲ့အခါမှာဝတ်သူရဲ့ချွေးရင်းချက်တွေကြောင့်ဒီမျိုးဝါမတွေတားမအောင်တော့ပေါ့နော်ဒီကိုယ့်ရဲ့မျိုးဝါမကျတော့လုံးဝပြည့်ပြည့်စုံနဲ့လုံးဝဘာမှချွေးရင်းချက်မရှိဘူးဒါပေမဲ့ကျွန်တော်တို့ပြန်စဉ်းစားမှာဒီဝတ်သူမှာဘယ်လိုချွေးရင်းချက်တွေရှိလဲဆိုတာကျွန်တော်တို့ဒီမှာကြည့်လိုက်မယ်ဒီမှာဝတ်သူရဲ့ချွေးရင်းချက်တွေမှာဆိုလို့ရှိရင်ကျွန်တော်တို့ပထမဆုံးတစ်ချက်အနေနဲ့ဆိုရင်အသက်အရွယ်ပေါ့နော်ဒီအသက်အရွယ်မှာဆိုလို့ရှိရင်ဝတ်သူရဲ့အသက်အရွယ်ကအရန်ကြီးပေါ့နော်ကြီးနေပြီလားအရန်အိုနေပြီလားဒါမှမဟုတ်အရွယ်မရောက်သေးတဲ့ဝတ်သူကိုကျွန်တော်တို့အသုံးပြုမိတာပေါ့နော်ဒါစဉ်းစားတဲ့အတစ်ချက်ဖြစ်မယ်ပြီးရင်ဒီမျိုးရိုးဗီဇာမှာကျွန်တော်တို့ဒီဘယ်လိုမျိုးဗီဇာလဲဆိုလို့ရှိရင်ဒီအကောင်ဆုံးကတော့ဒီကျွန်တော်တို့အပေါ်ဘွားမျိုးရင်းလောက်မကင်နိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီမိဘမျိုးရင်းပေါ့နော်မိဘမျိုးရင်းအတူကိုင်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်ဒါလုံးဝဒါမျိုးကောင်းတဲ့အထဲမှာကျွန်တော်တို့ပါတယ်ဒီကောင်တော့ရင်တော့ဒါမအောင်ရင်းကိုဖြစ်စေတဲ့အကြောင်းရင်းကြီးပေါ့နော်ဒီအရာတွေပေါ့နော် short ချလို့ရမယ်ပေါ့ဒါမျိုးဗီဇာနဲ့ဆိုင်တာပြန်အစာဟာရဒီကျွန်တော်တို့ကြွေးတဲ့ဝတ်သူကိုကြွေးရတဲ့အစာဟာရမျှတမှုရှိရလားသူဒီနေ့ကိုဒီဝတ်သူတစ်ပေါင်ကဟိုအချိန်ရင်2ချိန်လောက်လိုက်ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ2ချိန်နဲ့ညီမျှတဲ့အစာဟာရအရာရလားအသားဓာတ်တွေရရလားဆိုတာကိုယ့်ကိုယ်ကိုဒါပြန်စဉ်းစားသုံးပါမယ်ပြန်မေးရမယ်ပေါ့နော်ပြီးရင်တရက်ကိုကျွန်တော်တို့ဒီတားဆတ်တဲ့အချိန်ကြီးအတွက်ပေါ့နော်အရန်များနေလားတရက်တည်းကိုကျွန်တော်တို့5ချိန်လောက်ဒီဝတ်သူနဲ့ဝတ်သူကိုတားဆတ်ခိုင်းလာပေါ့နော်ဒီချစ်ပေါ်မှာကိုဒီပြီးမှကျွန်တော်တို့ဒီတားဆတ်တဲ့အချိန်ကြီးအတွက်များမယ်ဆိုရင်ဒီမျိုးဝတ်မတင်မှာတားမအောင်တော့မျိုးတွေကျွန်တော်တို့ကြုံနိုင်တယ်ပေါ့နော်ပြီးရင်ပြူစုဆောင်ရှောင်မှုဒီမျိုးဝတ်သူလိုက်တဲ့သူတော်တော်များများအနေနဲ့ဒီကိုယ့်ရဲ့ဝတ်သူစီကိုလည်းယောဂဖို့ပါမလားအောင်တ냔ချောင်းလည်းယောဂဖို့မပါတော့ကျွန်တော်တို့ဒီလိုမျိုးပြူစုဆောင်ရှောင်မလဲပေါ့နော်ဒီအားလေးနဲ့ပတ်သက်ပြီးမှလည်းဒါတားမအောင်ခြင်းကိုဖြစ်စေတဲ့အကြောင်းအရာတွေကဒါတစ်ချက်အနေနဲ့ရှိနေတယ်ပြီးရင်ဒီဝတ်သူရဲ့ဇီဝကာမချွေးချက်ပေါ့နော်ဒါဆိုလို့ရှိရင်လည်းကျွန်တော်တို့ဒီဝတ်သူမှာဒီအထီးဟော်မုန်း
ဟုတ်ပါတော့အမအထီးဟော်မုန်းအတူဟော်မုန်းပေါ့နော်ဒီဟော်မုန်းနည်းနေလားဆန်းဆောင်ရင်ကျနေလားဒါမျိုးပုံမှန်မူတည်ပြီးမှလည်းဒီမျိုးဝမတွေမှာဓာမအောင်ရှင်ကိုတော်ဒီမှာတက်ရောက်တယ်ဓာမအောင်ရှင်ကိုဖြစ်စေရပေါ့နော်ဒါတော့ဒီဝတ်သူနဲ့ဆိုင်တဲ့ဥစ္စာပေါ့နော်ဒီနောက်တစ်ချက်ကကျတော့ကျွန်တော်တို့ဒီ AI မျိုးကြီးရဲ့ခြုံရင်းချက်တွေပေါ့နော်ဒီ AI မျိုးကြီးမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဒါဆက်ဖို့အတွက်ပေါ့နော်ဝမ်မာဒါဆက်ဖို့အတွက်ကျွန်တော်တို့မျိုးကြီးကိုတစ်ခါဆက်စားဆိုလို့ရှိရင်ဒါ 80cc ပေါ့နော် 80cc ဆိုလုံလောက်တယ်နောက်တစ်ကြိမ်ထပ်တင်ဖို့အတွက်ဆိုရင်ဒါ 80cc နှစ်ဘူးပေါ့နော်အများသောအားဖြင့်နှစ်ဘူးတင်ရတဲ့လူတွေမှာဆိုလို့ရှိရင်ကျွန်တော်တို့တရား160cc ရှိမယ်ပေါ့နော်ဒါနှစ်ဘူးတင်တဲ့အခါမှာလည်းကျွန်တော်တို့ကဘယ်လိုမျိုးရှိမလဲဆိုလို့ရှိရင်သားတင်တဲ့အခါမှာဒီမျိုးဝမ်းမအမြိုင်လာပြီဆိုတာနဲ့ကျွန်တော်တို့အနည်းဆုံး12နာရီလောက်ခြားလိုက်မယ်ခြားပြီးတော့မှမနေ့ကင်း6နာရီလိုက်ညနေ7ညနေ6နာရီမှာတင်မယ်ပြီးရင်ကျွန်တော်တို့နောက်ဒီမနေ့6နာရီမှာတင်မယ်ပေါ့နော်ဒါတပြိုင်တည်းကျွန်တော်တို့နှစ်ဘူးသွက်ထည့်တယ်ဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဒါတော့ဒါအရင်ကြီးဟိုအကျိုးတက်ရောက်မှုနည်းတယ်လို့တော့ကျွန်တော်အနေနဲ့မြင်တယ်ပေါ့နော်ကျွန်တော်တို့ဒီလိုအချိန်အကန့်အသတ်ပိုင်းခြားလေးနဲ့တည်ထားရဆိုလို့ရှင်နဘူးကိုနဘူးဆက်မယ်ဆိုလို့ရှင်နဲ့နဘူးတိတ်တိတ်ရှာထည့်မယ်ဆိုလို့ရှင်တော့ဒါတော့ဒါအောင်နိုင်တယ်ပေါ့နော်ပြီးရင်ဒီအားတော့ပမာဏနဲ့ပတ်သက်ပြီးမှကျွန်တော်ပြောပြသွားတာပေါ့နော်ပြီးရင်အရေးသွေးမီလားမမီလားကျွန်တော်တို့ထုတ်လိုက်တဲ့ဒီဝတ်သူမျိုးကြီးကဒီဆက်လိုက်မယ်ဒီဝမ်မာကိုတားတင်ဖို့တက်ဒီတုပ်ဘူးကြီးတုပ်ဘူးအရေးတဲမှာပေါ့နော်ဒီတုပ်ဘူးအောင်လေးတွေလှုပ်ရှားမှုဘယ်လောက်ရှိလဲသူရဲ့တက်ရှင်တော့ဘယ်လောက်ရှိလဲဒီရဲ့ပမာဏကဒီတစ်စက်မှာဘယ်လောက်ရှိနေလဲနာကျွန်တော်တို့ခန့်မှန်းကြည့်လို့ရမယ်ပြီးဒီတုပ်ဘူးအရေးအတွက်ဘယ်လောက်ပါလဲဒီဝတ်သူရဲ့ဒီတုပ်ဘူးအရေးမှာပေါ့နော်ဒီဟာကလည်းဒီမျိုးဝမ်းမှာအားအောင်နေမအောင်ဆိုတာနဲ့ပတ်သက်ပြီးမှဒါတွားရိုက်တွားပြီးမှကျွန်တော်တို့ဒါတိုက်ရိုက်တက်ရောက်မှုရှိရတက်ဆိုင်မှုရှိရပြီးတော့ဒီဒူလောင်တိန်စီပုံနေဘယ်လိုမျိုးတိန်စီတာမျိုးလဲပေါ့နော်ဒါကတော့ဒီမူရီတိန်စီတာနဲ့ပတ်သက်ပြီးမှကျွန်တော်တို့70ဒီဂရီတက်ရမယ်ဆိုတော့70ဒီဂရီမှာတိန်ပေးရမယ်အဲ့ဒါအရင်ပူသွားနေမှာမှကျွန်တော်တို့20 21ဒါမျိုးတွေတော့တိန်နေဆိုလို့ရှင်နေဒါတော့မှတုပ်ဖို့ရဲ့ရှင်သန်မှုတွေအားရော့သွားမယ်တုပ်ဖို့ရဲ့ဒီသူရဲ့ဇီဝကာမဖြစ်စဉ်ကလုံးဝအပူချိန်ဟောဖြစ်လို့ရှင်ပေါ့နော်ဒီသူမျိုးဟာကျွန်တော်တို့ဒါအပူချိန်များသွားပြီဆိုလို့ရှင်လှူရှားမှုမြန်မြန်ကဒီပေါ့နေပေါ့နော်ဒါမျိုးတွေကြောင့်ဒူလောင်တိန်စီတဲ့ခါမှာလဲ16ဒီဂရီဒါမျိုးတိန်စီရမယ်ပြီးရင်တိန်စီရဲ့ကြာတယ်ဆိုလို့ရှင်လေဒီမျိုးဝမ်းမာတွေတောင်းမှုတွေဒါကျွန်တော်တို့ဘာဒီမှာတက်ရောက်နိုင်တယ်ပေါ့နော်တိန်စီရဲ့ဘယ်လိုမျိုးရှိနေလဲဆိုရင်ကျွန်တော်တို့ဒီတချို့တိန်စီရရအော်တို့ဒီဆိုဒါ10ရက်လောက်ထိတိန်လို့ရတယ်ဆိုတော့အားမျိုးပေါ့နော်ဒီတုပ်ပိုးအစာနဲ့တုံထားတဲ့10ရက်လောက်ထိတိန်ထားလို့ရတာဒါပေမဲ့ဒီထဲမှာပါတဲ့တုပ်ပိုးရဲ့လှူရှားမှုရှင်သန်မှုဘယ်လောက်ပြန်ရှိရဲဆိုတာမျိုးကိုစနစ်တကျပြန်ဆန်းထားတာမျိုးတွေတချို့ကျတော့လည်းမလုံနိုင်ဘူးမလုံနိုင်တဲ့အတွက်ကြောင့်လို့ဒါတိန်စီရအရန်ကြာသွားရင်လည်းကျွန်တော်တို့ဒါမျိုးဝမ်းမာတွေအတွက်တားမအောင်တဲ့ပြဿနာတွေအတစ်ခုပေါ့နော်ဒါမျိုးဖြစ်နိုင်တယ်ပေါ့နော်ပြန်ကြာကျွန်တော်တို့ဒီမျိုးဝမ်းမာဒီဘက်ကနေချူရင်ချက်ပေါ့နော်ဒီမျိုးဝမ်းမာချူရင်ချက်မှာဆိုရင်ကျွန်တော်တို့ဒါအသက်အရွယ်မှာဆိုရင်ကျွန်တော်တို့ဒီမျိုးဝမ်းမာတစ်ကောင်ဝမ်းမထမ်းဆိုရင်တာတင်တော့အကောင်းဆုံးအရွယ်ကကျွန်တော်တို့ဒီရှစ်လပေါ့နော်ရှစ်လဖြစ်တဲ့အတွက်ကြောင့်မလို့ဒါကျွန်တော်တို့ရပောင်းနေတဲ့အတွက်မှာဆိုရင်140ပေါ့နော်ဒီ140လောက်ဆိုရင်ကဒါတင်တော်တယ်ပေါ့နော်ဒါတင်တော့အကောင်းအကောင်းနဲ့အရွယ်လို့ကြောက်ပြီးလို့ကျွန်တော်တို့ဆိုလို့ရမယ်ပေါ့နော်ဒီဒါခန္ဓာကိုယ်40ခန္ဓာကိုယ်40မှာကျွန်တော်တို့ဒါအရန်ပိန်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီကိုယ်ဝန်ဆောင်ဖို့အတွက်လုံးဝမတင်တော်ဘူးဒီတာလျှော်တဲ့ပြဿနာတွေမျိုးရခံတဲ့ပြဿနာတွေဖြစ်နိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အရန်ပိန်နေလို့လည်းမရဘူးအရန်ဝါနေလို့လည်းကျွန်တော်တို့မရဘူးပြီးရင်ကျွန်တော်တို့ပုံမှန်အနေထားလေးပုံမှန်အနေထားခန္ဓာကိုယ်အနေထားဆိုရင်ကျွန်တော်ဝမ်မထမ်းအတွက်ဆိုလို့ရှိရင်ဒါကြေ83ပိတ်တာဆိုရင်ကျွန်တော်တို့ဒါတင်လို့ရတဲ့အရွယ်အကောင်းဆုံးအရွယ်အနေနဲ့ကျွန်တော်တို့အပြင်းများအပြင်းတက်မှတ်လို့ရတယ်ပေါ့နော်ပြီးရင်ဒါမျိုးဗီဇာမှာဆိုလို့ရှိရင်ဒီဝမ်မာရဲ့မျိုးဗီဇာအရင်နှိမ့်နေတာပေါ့နော်ကျွန်တော်တို့အရင်နှိမ့်နေမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့အနေနဲ့ဒါတင်တဲ့အခါမှာမျိုးမအောင်ခြင်းကိုဖြစ်လာစေတဲ့အကြောင်းရင်းတွေကဒါတစ်ခုဖြစ်နေတယ်ပေါ့နော်ပြီးရင်မျိုးချွေကြွေချိန်နောက်ကြတာဥမာကျွန်တော်တို့ကဒီဝမ်မာတစ်ကောင်အမြိုင်လာပြီဆိုတာနဲ့ကျွန်တော်တို့ချက်ချင်းသားအတွက်တည်လိုက်မယ်သူမျိုးမှမကြွေတည်ဘူးဆိုရင်ဒီတုပ်ပိုးရဲ့ဒီရှင်သန်မှုလုံးပေါ့နော်ဒီ
လူဝမရဲ့ဒီတိုင်တည်းရောက်သွားပြီဆိုလို့ရှင်တော့ဘယ်ရှင်တန်းတော့အနည်းဆုံးကျွန်တော်တို့ကဒီ36နိုင်ထပ်ပို့ပြီးမှအသက်မရှင်နိုင်ဘူးအဲ့အတွက်ကြောင့်မလို့ဒီမျိုးကြွေချိန်မရောက်သေးပဲနဲ့ကျွန်တော်တို့ကဒီစောင့်နိုင်တဲ့အချိန်ဟာတရက်ဒါမှမဟုတ်ရှင်ဒါ36နိုင်ပါတော့ဒီလောက်ပဲစောင့်နိုင်တဲ့ဆိုတော့အဲ့အချိန်မှာမျိုးကြွေဘူးဆိုရင်ဒါကျွန်တော်တို့ဒါမှအောင်ပါလေကျွန်တော်တို့ဒီပြဿနာဖြစ်လာနိုင်တယ်ပြီးရင်နောက်တစ်ခုကကျတော့ဒါရှောယောဂါဖို့ရှိနေတာမျိုးတွေဒါမျိုးဆိုရင်လည်းဒါဒါမှအောင်နော်ပြီးဇီဝကံမှာဖြစ်စဉ်မညီမျှရှင်ဒီရောင်ရမ်းပတ်သက်ပြီးတော့မှာတော့ဗောနော်ဒီမျိုးရိုးဝမ်းမတွေမှာဒီအဲတိုင်တွေမှာအရေးအိတ်တဲတာမျိုးဒါမျိုးဆိုလို့ရှင်လဲကျွန်တော်တို့ဒီမျိုးဝမ်းမရဲ့ဘက်ကချွင်းချက်ဗောနော်ဒါမှအောင်ရင်ဖြစ်စေနိုင်ရယ်ဗောနော်ဒါတော့ဒီဝတ်တိုးကလုံးဝပြည့်ပြည့်စုံရဲ့အသားနဲ့ကျွန်တော်တို့ဝမ်းမဘက်ကချွင်းချက်ကြောင့်ဒါမျိုးမအောင်ချင်လို့ဖြစ်စေတဲ့တဏှာဗောနော်ဒီကျွန်တော်တို့နောက်ဒီဤပညာဘက်ကခြုံရင်းချက်ဆိုတာကျွန်တော်ဒီကျွန်တော်တို့မျိုးရီထုတ်ယူတဲ့အခါမှာကျွမ်းကျင်မှုရှိတာဥမာကျွန်တော်တို့ဒီမျိုးရီထုတ်ယူလာတယ်ထုတ်ယူပြီးတော့အဲမျိုးရီကိုကျွန်တော်တို့ကဒီစနစ်တကျဥမာကျွန်တော်တို့ကနေဘူးထဲမှာထုတ်ပြီးမှချက်ချာခန်းထဲမှာတုပ်ဖို့အစား extender နဲ့ရောစပ်ဖို့အတွက်တည်သွားတယ်ဆိုရင်နေရောင်တိုင်းရိုက်ကျွန်တော်တို့ကတုပ်ဖို့ဖြီးလို့မရဘူးအဲအတွက်ကြောင့်မလို့ဒီအခန်းတစ်ခုထဲမှာပဲကျွန်တော်တို့ကလောက်ရတယ်ဆိုတာကကျွန်တော်ဒီကတူကတီးတန့်အခန်းထားမယ်ပြီးရင်ကျွန်တော်တို့ဝတ်တိုးစရာနေထုတ်ယူလာပြီးရင်အဝေးဝေးကိုတည်သွားကြအောင်လို့တော့ဒီကထုတ်တယ်ဒီဘက်မှာကျွန်တော်တို့ဒါတရားစနစ်တရားဆက်တယ်ဆိုလို့ရှင်ဒါကကျွန်တော်တို့ဒီပြောမလဲဆိုလို့ရှင်ဒီမျိုးရီထုတ်ယူပြီးသွားရင်ဒါကျွန်တော်တို့ဘယ်လိုလုပ်ရမလဲပြီးရင်နေရောင်နဲ့မထိရဘူးဆိုတော့ကိုတီးထားမယ်ပြီးရင်တကူအရေးကိုကျွန်တော်တို့ထုတ်ယူလိုက်ပြီးထုတ်ယူပြီးဆိုရင်ကျွန်တော်တို့ရောဆက်တဲ့အခါမှာဘယ်လိုမျိုးရောဆက်မလဲဒါနဲ့ပတ်သက်ပြီးလည်းကျွန်တော်တို့ကစနစ်တကျအတိအဝန်လိုရတယ်အဲဒီကျွန်တော်တို့ရောဆက်ပုံမမှန်ဘူးမှာကျွန်တော်တို့ extender တွေအရင်များနေတယ်ရောဆက်တဲ့အခါမှာ extender အရင်နေသွားတာမျိုးဒါမျိုးတွေပေါ့နော်ဒါမျိုးဆိုလို့ရှင်လည်းကျွန်တော်တို့ဒီရဲ့ချုပ်ရင်းချက်တွေကဘယ်မှာတော့ဒီကိုင်းလဲဆိုလို့ရှင်ကျွန်တော်တို့ဒီလိုဝမဒီတားမအောင်ခြင်းကိုဒါတိုက်ရိုက်သွားပြီးမှတက်ဆိုင်တယ်ချီရောက်မှုရှိရပါတော့ပြီးတူလောင်သိသိပုံကျွန်တော်ခုနရှင်းပါလေပြောခဲ့တယ်ဒီတူလောင်သိသိပုံဘယ်လိုတူလောင်ရမလဲ second degree ဆို second degree မှာကျွန်တော်တို့စနစ်တကျတူလောင်သိသိပြရမယ်သူအတွက်တည်တံ့ထောက်တာလည်းရေခဲပါပေါ့နော်ဒါ auto bound ရှိတယ်သူ second degree ဆို second degree chain လေးတယ်ဒီ ice pack အထဲမှာပေါ့နော်ဒီရေခဲပုံလေးထဲမှာဆိုလို့ရှင်တော့သူကသူ့အနေထားကိုတခါလဲသူ့လိုအပ်တဲ့လူချိန်နဲ့အဲဆမေတေကြတူလောင်သိသိပဲဆိုရင်တော့ဒါဥမာကျွန်တော်တို့ခမရဲ့အထိအားဒါလုံးဝကျွန်တော်တို့တူလောင်သိသိလို့ရမယ်ပေါ့နော်ပြီးတော့ကျွန်တော်တို့ရှိရဒီဥမာကျွန်တော်တို့ဝမ်မဘက်ကလည်းဒါချွင်ချင်မရှိဘူးဝတ်တိုးဘက်ကလည်းချွင်ချင်မရှိဘူးဒါပေမဲ့ကျွန်တော်တို့ဒီတားဆက်တဲ့အခါမှာဥမာကျွန်တော်တို့ဒီဝတ်တိုးနဲ့ဆက်တာပဲဖြစ်ဖြစ်မျိုးရည်နဲ့ဆက်တာပဲဖြစ်ဖြစ်ကျွန်တော်တို့ဝတ်တိုးနဲ့ဆက်တယ်ဒီတားဆက်ပုံတားဆက်နေမမှန်ဘူးဥမာဝမ်မအရင်ကဝတ်တိုးအရင်ချင်းနေဒါမျိုးဆိုရင်လည်းဒီအိမ်ကတရားနာတရားတွေဖြစ်တာမျိုးတွေဥမာကျွန်တော်တို့အိမ်ထဲတိုင်းရိုက်မထိုးပြန်ဒီ CA ဘက်ကိုချော်ထိုးပြီးတာမျိုးတွေအဒါမျိုးရှိမှပြင်ကျွန်တော်တို့ဒီမျိုးရည်နဲ့ဆက်တဲ့အခါမှာမျိုးရည်ဘိုက်ကိုစနစ်တကျမထိုးထည့်တတ်တာမျိုးတွေအပြင်ကျွန်တော်တို့တားတင်တဲ့အခါမှာတချို့တွေဆိုရှိရကျွန်တော်တို့ဒီလုပ်ငန်းတစ်ခုလုပ်ပြီဆိုပါတော့ဒီပေါ်ပြပြဆန်တဲ့လုပ်ငန်းပေါ့နော်ဒီလိုမျိုးဥပမာကျွန်တော်တို့ဝမဟိုတားတက်ဆက်တယ်ဝမရဲ့ကျွန်တော်မြင်နေတွေ့နေတဲ့ဥစ္စာကတော့ဒီမမရဲ့ဒီကြောပေါ်ချက်တော်ကြီးအကန်တင်ပြီးမှဒါဆက်တယ်ဒါမျိုးစဉ်လည်းဒါကျွန်တော်တို့ကဒီမမတကောင်ကိုကျွန်တော်တို့ဒါဆက်ပြီဆိုလို့ရှင်ကျွန်တော်တို့ကဒီမမရဲ့ဒီတင်ဆောင်ရှိမှဆိုရင်အကြောကိုကျွန်တော်တို့ကအမှားတိချဒီလိုမျိုးထောက်ပြီးဖြင်းပြထားပြရတယ်ဒါမှမဟုတ်ရှင်ကျွန်တော်တို့ဟိုမှာတက်စီဒီမဲ့ဆိုလည်းတက်စီဒီမှာဟိုပါနော်နောက်ပြန်တက်စီမှာဆက်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ခါတိုင်းလေးကိုစနစ်တကျတုံးပြီးမှဆက်ပြီးမှလာဒီဝမ်မကိုကျွန်တော်တို့ကဒီကားဆက်တဲ့အခါမှာလုံဆောင်မှုပေါ့နော်ဒီဝတ်တိုးအတုပုံစံနဲ့လုံဆောင်မှုပေးနိုင်မှသာသူစိတ်ကြွားမှလာဒါမျိုးမြန်မြန်ကျွင်ကျွန်တော်တို့တားမြန်မြန်အောင်ပဲပေါ့နော်အဲ့လိုမှမဟုတ်ကျွန်တော်တို့ကဒီဝတ်တိုးနဲ့ဆက်တာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီမျိုးကြီးပိုင်နေတဲ့စနစ်ကြီးရမဟုတ်ဘဲနဲ့ကျွန်တော်စတိုင်ထုတ်တယ်ဆိုတဲ့တဘောပုံစံမျိုးနဲ့ဒီ6တောက်တစ်ပတ်တင်ပြီးမှဒီမီးထောက်ပြီးမှဒါမျိုးကြတော့အဆင်မပြေဘူးပေါ့နော်မပြေဘူးဆိုတာဒီဝမ်မအတွက်ဒီရဲ့ပေါ့နော်ဒီဟိုဘယ်လိုပြောမလဲဒီမျိုးကြွေဖို့အတွက်လုံဆော်မှုနည်းလို့ရှိရင်လည်းဒါကျွန်တော်တို့ဒါဆက်တဲ့အခါမှာဒါမအောင်တဲ့ပြဿနာတွေအများကြီးဖြစ်လာနိုင်ပါတော့။အခုမှကျွန်တော်တို့မျိုးကငါသူညီမြန်လက္ခဏာပြပြီးရင်36နိုင်ရနေ48နိုင်တဲ့အတွင်းမှာဘာလို့လဲ36နိုင်ရနေ82နိုင်ပြန်ကြွေရမယ်ဆိုလို့ရှိရင်ကျွန်တော်တို့အချိန်ကပူကြသွားတယ်။ဥပမာနေရလောက်နဲ့မျိုးကြွေရမယ်ဥစ္စာနေရလောက်မဟုတ်ဘဲနဲ့ဒီဒါဆက်တဲ့အခါမှာ
ကြားဆက်တဲ့ပုံစံတွေမှားယွင်းတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမျိုးလုံးတွေ့ကြရအောင်တော့မှနောက်ကျသွားတဲ့အခါမျိုးဆိုရင်လည်းဒါသားမအောင်တဲ့ပြဿနာကိုကျွန်တော်တို့ဒါလာဖြစ်နိုင်နေတယ်ပေါ့နော်ဒီတော့ကြောင့်မလို့ဒီဒါတင်တဲ့အခါမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဆက်လက်တကျတင်ရမယ်ဟိုကျွမ်းကျင်မှုကိုရှိဖို့အတွက်ဟိုအမြဲကြိုးစားနေရမယ်ပြီးတော့ဒီဝမ်းမတကောင်ကဘယ်လိုမျိုးကျွန်တော်တို့ဒီဒါတင်လို့ရှိရင်ပုံပြီးမှအာအောင်လုံးပိုကောင်းမလဲအာမျိုးကျွေတော့ဘယ်လိုမျိုးလုပ်ပြင်ကျွန်တော်တို့အာမျိုးကျွေတော့ပို့ပြီးမှအာများမလဲဆိုတာမျိုးတွေကျွန်တော်တို့တည်ထားရင်တော့ဒါစနစ်တကျလုပ်ဖြစ်မှာလို့ကျွန်တော်အနေနဲ့အာယူကြည်ရပါတော့ပြီးတော့ဒီအာကျွန်တော်တို့တစ်ချက်ရှိတာကျွန်တော်ညိုင်မဖန်တဲ့ချင်းဆိုတော့ကျွန်တော်ဒီညိုင်လာလားမလာလားကျွန်တော်တို့အာဒီရံဒီတစ်ခါပြန်ကြလို့ရှိရင်မျိုးဝမ်းမာတွေမှာအာညိုင်လာလို့လာမှမသိအောင်အာလာတော့တာမျိုးတွေဒါမျိုးတွေရှိတတ်တယ်အဲဒါကြောင့်မို့အမြန်လာတယ်မလာဘူးဆိုတဲ့လက္ခဏာတွေကိုလည်းကျွန်တော်တို့စနစ်တကျသိချကြည့်ရမယ်ပေါ့နော်အဲဒါနဲ့ပတ်သက်ပြီးလည်းကျွန်တော်နောက်ပိုင်းကျရင်ဒီညိုင်ဝမ်ယူဝမ်မတကောင်ကညိုင်လာလို့ရှိရင်ဘယ်လိုလက္ခဏာတွေရှိတယ်ဘယ်လိုမျိုးပုံစံတွေရှိတယ်ဆိုတော့နောက်ပိုင်းကျရင်ကျွန်တော်ဆွေးနွေးပြန်ပြပေးမယ်ပေါ့နော်ဒီနေ့အတွက်ကကျွန်တော်ဒီမှာကျွန်တော်ယူဝမ်မတွေဘာကြောင့်တားမအောင်လဲဆိုတာနဲ့ပတ်သက်ပြီးမှအဓိကဆောင်းပေးပြီးမှပြောကြတာဖြစ်တဲ့အတွက်ကြောင့်မလို့ဒီအကြောင်းအရတော့ကျွန်တော်ဒီစိတ်ပြောတော့ဘူးပေါ့နော်အဲဒီရာပြီးတော့ပြီဆိုတော့ကျွန်တော်တို့နောက်တစ်ချက်အနေနဲ့ဒီယူဝမ်မတွေကိုဒီတားမအောင်ခြင်းကိုဖြစ်စေတဲ့ဒီယောဂပိုးကြီးယောဂပိုးတွေမှာဆိုရင်ကျွန်တော်တို့ဒီဘူဆယ်လာဆိုတဲ့ပိုးပါနော်ဘူဆယ်လို့ချက်ပေါ့နော်ဘူဆယ်လာဆိုတဲ့ပိုးကအဲဒီတုပ်ပိုးတွေရတူတန်ထဲမှာပေါ့နော်တူတန်အိတ်ထဲမှာဒီသူကရှိနေနေပြီးသားဒီတုပ်ပိုးဘာပါနော်ဝတ်တိုးပါနော်ဝတ်တိုးလို့ပြောပါပါနော်ဒီဝတ်တိုးရဲ့တူတန်ထဲမှာရှိနေပြီကအဲအကယ်၍ဒါဝတ်တိုးတွေမှာဒီဘူဆယ်လာဆိုတဲ့ဘိုးရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဘယ်လိုပြောလဲဆိုလို့ရှိရင်သူရဲ့ဒီလေးစေးပါနော်ဒီညာနောက်နှလုံးကဒါမျိုးရောင်ရမ်းတာမျိုးတွေဒါမျိုးတွေရှိတတ်တယ်ဒါဆိုရင်တော့ဒီဝတ်တိုးမှာဒါဘူဆယ်လာဆိုတဲ့ယောဂဘိုးရှိနေကြတယ်ဒီလိုရတယ်ဗျာ။ဝတ်တုံးမှာလည်းဒါချီအောင်မှုရှိတယ်။ယောဂဖြစ်စီတာမျိုးတွေရှိတယ်။ပြီးတော့ဒီဝမ်းမားမှာဆိုလို့ရှိရင်ဒါရှောတာမျိုးတွေရှိနိုင်တယ်ပေါ့နော်။ပြီးရင်ဒီလက်တိုစပိုင်နာဆိုတဲ့ယောဂပိုးကြောင့်လည်းဒါမျိုးဝမ်းမားတွေကိုဒါမအောင်ခြင်းမျိုးဖြစ်စေတယ်။ပြီးရင်ရှူရိုဝေးဘီဆိုတဲ့ယောဂပိုး၊ပြီးရင်ထရန်ကိုမိုနတ်ဆိုတဲ့ဒီယောဂပိုးပေါ့နော်။ဒီယောဂပိုးကြောင့်လည်းဒါဒါမအောင်ခြင်းတွေအများကြီးဖြစ်စေနိုင်တယ်။ပြီးတော့ကျွန်တော်ဝမ်းနဲ့ရပြပြီးရင်ဒီပါဝါလို့ခေါ်တဲ့ယောဂဒါမျိုးတွေကြောင့်လည်းဒီယောဂပိုးတွေကြောင့်ဒါမျိုးဝမ်းမာတွေမှာတာမောင်ရင်ကိုဖြစ်စေနိုင်လို့ပြီးတော့မိုဇိတ်ဒီမိုက်ကိုတောင်ဆန်ပေါ့နော်ဒီပြောင်းလို့ဒီဖွဲလို့တွေမှာပါတယ်မိုဇိတ်တွေကြောင့်လည်းဒါမျိုးဝမ်းမာတွေကိုတာမောင်ရင်ကိုကျွန်တော်တို့ဖြစ်စေနိုင်တယ်ဒါတွေကတော့ဒီမျိုးဝမ်းမာတွေကိုတာမောင်ရင်ကိုဖြစ်စေတဲ့အကြောင်းရင်းတွေပေါ့နော်ဒါတော့ယောဂနဲ့ပတ်သက်ပြီးမှအကြောင်းရင်းပေါ့နော်ကျွန်တော်အရှင်းမပြောခဲ့ရသလိုရှင်မျိုးဝမ်းမာတွေမှာတာမောင်ရင်ကိုဖြစ်စေတဲ့အကြောင်းရင်းပေါ့ဆိုရင်ဒါဝတ်သူဘက်ကရှိမယ်မျိုးဝမ်းမာဘက်ကရှိမယ်ဒီပြညာပြင်ဒီယောဂပိုးဒီလေးချက်ကိုကျွန်တော်ဒီနေ့ပြောကြားခဲ့တယ်ပေါ့နော်ကျွန်တော်ဒီနေ့ပြောခဲ့တဲ့အကြောင်းအရာလေးတွေနဲ့ပတ်သက်ပြီးပါပေါ့နော်ဒီဒီတပိုးမျိုးမှတည်ကျင်တာဆွေးနွေးမေးမြန်းကျင်တာရှိလို့ရှင်ကျွန်တော်ကိုဒီcommand ကနေအမမလို့ရှင်ဒီဖုန်းပေါ့နော်ကျွန်တော်ဖုန်းနံပါတ်ကိုဆက်ပြီးခဲ့ဖြစ်ဖြစ်ပြီးတော့ကျွန်တော်ဒီ messenger ကနေပေါ့နော်ဒီ messenger ကနေလည်းလာနေမှာမေးမြန်းလို့ရတယ်ပေါ့နော်ဒီထက်အများကြီးပိုတိကျနေဆိုရင်ကျွန်တော်လည်းဒီစိတ်ဆွေးနွေးလို့ရတယ်ပေါ့နော်ကျွန်တော်အချိန်အားရဆိုတော့ဒီစိတ်ဆွေးနွေးပြီးရပေါ့နော်ဆွေးနွေးပြီးပို့လဲကျွန်တော်အချိန်နေရှိပါတယ်အတွက်ကြောင့်မလို့ဒီနေ့ကျွန်တော်ပြောခဲ့တဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှမရှင်းတာပဲဖြစ်ဖြစ်ဒီကြောင့်ပုံပြီးတည်ကျင်တာပဲဖြစ်ဖြစ်ကျွန်တော်လေးလံဆွေးနွေးလို့ရတယ်။ပြီးတော့ဒီနေ့ကျွန်တော်ပြောခဲ့တဲ့အကြောင်းအရာလေးရတယ်။ဒီအကျိုးရှိမယ်လို့လည်းကျွန်တော်အနေနဲ့ယုံကြည်ရဲ့။နောက်ထပ်ကျွန်တော်စိတ်ဝင်စားကြကောင်းတဲ့အကြောင်းအရာအများကြီးနဲ့ထပ်ပြီးတင်ဆက်ဖို့အကျိုးစားနေရပြီးတော့ဒီဝက်ကြောင်းနဲ့မဟုတ်ပါဘူးကျွန်တော်ဒီချက်အကြောင်းဒီအိမ်မွေးတိရစ္ဆာန်အကြောင်းလေးအဲ့တော့ဒီတခြားပြိဿံပေါ့နော်နွားတို့စိတ်တို့ဒီຢာတွေနဲ့ပတ်သက်ပြီးလည်းနောက်ပိုင်းကျွန်တော်တင်ဆက်မှာအောင်ကျွန်တော်ကြိုးစားနေပါတယ်အားလုံးပဲဒီနေ့ဗီဒီယိုရေးပြီးဆုံးအောင်ကြည့်ရှုပေးကြအားလုံးကိုကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်